ကြောက်ဖြူတောင်မအူရေတပ်စခန်းအနီးကကာကင်းစခန်းတွေနဲ့အမ်ပတန်လန်ကစစ်ကူစစ်ကြောင်းတွေရဲ့ခြေကုပ်စခန်း၃ခုထပ်မင်းကိုအေအေကတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်မှုတွေရှိနေတယ်လို့သိရပါတယ်။အာရကတပ်တော်အေအေကကြောက်ဖြူမြို့နယ်တောင်မအူရေတပ်အနီးကအာနာသိန်းစစ်တပ်ရဲ့ကာကင်းစခန်းတွေနဲ့အမ်ပတန်လန်ပိုင်းတွေမှာရှိတဲ့နေရီကန်စစ်ကူစစ်ကြောင်းတွေရဲ့ခြေကုပ်စခန်းတွေကိုတပြိုင်နက်တည်းအပြင်းထန်ဝင်ရောက်တိုက်ခိုက်နေတယ်လို့သိရပါတယ်။ကြောက်ဖြူမြို့နယ်ဖက်မှာတောင်မော်ဦးရေတပ်ရဲ့အဓိကအခိုင်အမာစခန်းတွေဖြစ်ကြတဲ့အဝတောင်ရွာစခန်းကရှစ်ထွက်ယာယီကင်းစခန်းတွေကိုအေအေကဝင်ရောက်ရှင်းလင်းတိုက်ခိုက်နေတာလည်းဖြစ်ပါတယ်။စစ်တပ်ဟာမင်းပြင်ပိုင်းရှောင်းနဲ့အဝတောင်ဖက်တွေမှာအင်အားဖြစ်တင်ပြီးစနစ်ဖက်ကိုထိုးစစ်ဆင်ဖို့အကြိမ်ကြိမ်စ조사နေတာပါ။ဒါပေမဲ့အေအေကအရင်လိုခုခံစစ်နယ်တင်မဟုတ်တော့ဘဲလက်နက်ကြီးနဲ့ drone တွေနဲ့ပစ်ခတ်နေတဲ့စစ်တပ်ရဲ့ယာယီစခန်းငယ်တွေကိုတိုက်စစ်အဖြစ်ဗျူဟာပြောင်းပြီးဝင်ရောက်ရှင်းလင်းနေတာလည်းဖြစ်ပါတယ်။အလားတူပဲအမ်ပတန်လမ်းပိုင်းမှာလည်းအေအေနဲ့မဟာမိတ်တပ်တွေပိတ်ဆို့ထားတဲ့နေရီကန်တောင်စီထိုးစစ်ဆင်လာတဲ့စစ်တပ်ရဲ့စစ်ကူစစ်ကြောင်းတွေကိုအေအေကဩဂတ်လ19ရက်နေ့ညပိုင်းမှာတပြိုင်နက်တည်းဝင်ရောက်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။ဂုတ်ကြီးပတ်ဝန်းကျင်ကယာယီစခန်း2ခုနဲ့ပစီကြီးရွာအနာကယာယီစခန်းတစ်ခုတို့ကို drone လက်နက်ကြီးစနိုက်ပါတွေအပြင်မြေပြင်တပ်ဖွဲ့တွေနဲ့ပါအနီးကပ်ဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်စခန်းတွေပြိုလဲပြီးထိခိုက်ဒေဆုံးခဲ့ရတဲ့စစ်သားအများအပြားကိုညာရင်းချင်းပဲပဒန်းဖက်ကိုကားတွေနဲ့တေထုတ်သွားခဲ့ရတယ်လို့သိရပါတယ်။ဒီလိုတိုက်ခိုက်မှုတွေကြောင့်စစ်တပ်အနေနဲ့စနေဖက်ကိုထိုးစစ်မဆင်နိုင်ဘဲတပ်စခန်းတွေချိန်ချောက်ခံနေရတယ်လို့အမ်ပဒန်လမ်းမှာလည်းလေကြောင်းနဲ့အင်အားထောင်ရှိသုံးပြီးတော့စစ်ကူတပ်ဖို့စ조사နေပေမဲ့အေအေရဲ့တာလွန်တဲ့နီးပြူဟာတွေကြောင့်လမ်းမပွင့်ပဲအကြဆုံးအများအပြားနဲ့ဆက်လက်အခက်တွေ့နေရတာလေးဖြစ်ပါတယ်ရှင်။